ကျွန်တော်အခုဆိုလို့ရှိရင်တိုင်းမစာပြီးတော့အရင်လုံနေတင်ငယ်စာနှစ်ကိုရောက်ရှိလို့လာပါပြီအဲ့ဒီမှာကျွန်တော်ဘာပြီးပါမလဲဆိုတော့ကျွန်တော်ကျော်တော်လေ့လာကြည့်မယ်ဟုတ်ပါတယ်ဒီတင်ငယ်တော့မှာတော့ကျွန်တော်ပို့တိုဆလတ်ရှုလုံနေပက်ဂရောင်းမျိုးစစ်ထဲနေပုံတစ်ခုနဲ့တစ်ခုကြာတော့ဆက်ရှင်ချင်တယ်ဓာတ်ပုံကိုခရော့အန်ဆွန်လုံနေလို့ဖြစ်ပါတယ် နောက်ထပ်666ခုထပ်ပြီးတော့မှတ်ထားပါရခင်ဗျာနံပါတ်1ကတပုတ်ထဲနီနံပါတ်2ကခရွန်ဟန်ဆွန်ပြင်းနီနံပါတ်3ကတိုင်းလိုင်းချင်းနီနံပါတ်4ကထွန်စီချင်းထဲနီနံပါတ်5ဘက်ဂရောင်းမျိုးစစ်ထဲနီနံပါတ်6ကကြတော့ရှယ်နီစစ်နီတို့ဖြစ်တယ်ပေါ့ဗျာအဲ့ဒါကိုတေချာလေးလိုက်ပြီးတော့မှတ်ထားစေချင်ပါတယ် ကျွန်တော်တို့ကတော့ကိုလှုပ်လှုပ်ချင်တဲ့တပုံကိုမနေရာထဲသွားပြီးတော့ရှာမယ်ပေါ့နော်။ရရနေမယ်ပြီးရမယ်တောင်းတရွေးမယ်ပေါ့။အဲ့ဒီမှာတောင်းရွေးပြီးပါရပါဗျာ။ ตรงอยู่ไว้บ่เนี่ยตรงอยู่ไว้ได้คําจะเราเราจะมาเพลย์จิเมบ่เนี่ยเพลย์จิเมโอเคเพลย์จิได้คํามาถ้าตู้เยดี ဆိုဝေးရဲ့အာယုံကစနစ်နဲ့တူးလို့ရောက်လောက်သွားတဲ့ဆက်လိုက်ရှိုးတော့ကျွန်တော်တို့တွေ့ရမှာပေါ့နော်ဆက်လိုက်ရှိုးတော့တွေ့ရမှာပါကျွန်တော်အဲ့ဒါကိုမှကျွန်တော်မလိုချင်ဘူးဆိုလို့ရှိရင်ဒီမှာကျွန်တော်တို့ကတပုံမှထောက်လိုက်ပါထောက်ပြီးတော့တဲ့အခါကျတော့ရှင်ကျွန်တော်တို့ဒီမှာခရော့ဒီမှာခရော့ကိုကျွန်တော်နှိပ်ပြထားတဲ့ဒီခရော့ဆိုတဲ့ဟာလေးတွေ ตั้วยอะกันเจอแล้วရှင်ကျွန်တော်ဒီမှာตั้วပြင်မယ်ဗောဗျာตั้วပြင်မယ်အခါကျတော့ကျွန်တော်တို့ဒီအပေါ်ကဒီညာဘက်အပေါ်မှာကျွန်တော်ထောက်ပြထားတဲ့ပြည့်ပေါ်ကဆက်ပိုရရှင်ဆိုတာကကျွန်တော်တို့ဒီတက်ပုံတပုံဘယ်နေရာနေစပြောင်းလဲဗောโอเคကျွန်တော်တို့ကဒီမှာတက်ပုံဘယ်နေရာစပြောင်းလဲဆိုတော့တက်ပုံနည်းနည်း ဒီလိုချင်းလိုက်ပါဗျာတို့တို့ဟိုရချင်တဲ့ပုံစံမျိုးလေးမှာထားထားရပါဗျာပြီးတော့ဒီကကျွန်တော်ဒီမှာအရင်မှာဆုံးသတ်မလဲဆိုတော့ဟုတ်ပါလေကျွန်တော်ဒီနောက်လောက်မှာကျွန်တော်တို့ကအဆုံးသတ်ပြီးရင်နောက်တစ်ပုံလည်းအဲ့လိုပဲကျွန်တော်တို့သွားချိန်မယ် โอเคအဲ့လိုလေရအောင်ပါပြီဆိုတဲ့ခါကျတော့ကျွန်တော်ဒီပုံကိုကျွန်တော်ဘယ်လောက်ဘယ်နှစက္ကန့်ထားမှာလဲပေါ့ဒီမှာသူကတော့50စက္ကန့်ပြီးရတယ်ကျွန်တော်ကလိုချင်ကြိုက်ဘူးဆိုရင်ထပ်ပြီးတော့ဆွဲလို့ရပါတယ်ထပ်ဆွဲလဲရပါတယ်ဒီမှာကျွန်တော်ကတော့ဒီဒီတော့ပဲပေါ့နော်ဘယ်လောက်ပဲထားမယ်ပြီးသွားတဲ့ခါကျရင်ကျွန်တော်တို့က ဒီတက်ပုံတစ်ခုကြားရတဲ့ဒီမှာဒီကောင်လေးပါဒီဖြူခွက်လေးကိုလား transition လို့ခေါ်ပါတယ်အဲ transition ထည့်တဲ့အခါမှာကျွန်တော်တို့ကဘယ်လိုထည့်မလဲဆိုတော့ကျွန်တော်ဒီမှာ transition မှာပါရှိမယ်ဆိုရင်ဒီမှာ 3D glassy fan တော့ရတာ feature and feature ဆိုပြီးတော့ transition လေးရှိပါတယ်ကျွန်တော်အဲ့ဒါကိုမှကျွန်တော်အထက်ပို့ပြီးတော့ လိုချင်သေးတယ်ပေါ့ဗျာလိုချင်သေးရဆိုလို့ရှိရင်ဒီမှာပေါ်ဆွဲတင်လိုက်ဖိုင်လိုက်လို့ရှိရင်ဒီမှာကံပိုးတယ်သွားပြီးသွားတဲ့ခါကျလို့ရှိရင်ဒီမှာပေါ်လိုက်မယ်အဲ့ဒီမှာကျွန်တော်ကိုလိုချင်တဲ့ဟာတွေကိုကျွန်တော်ဒီမှာ
insert load ba download soe install load ba line ma chi lo ba no da internet chi lo shin ya ba le chuma internet kong ni ba le da chang di ma naw de ku a le di ma chuma lo dia le ne tin me new le ba no tin me pi do le ka chai yo di kong no le ne chi chang ma ya นะสักกันโอเคมีวันนี้ที่มาบาชิได้ส่วนที่มาส่วนผู้ปกครองนี่มีชื่อเจลี่ชื่อเอ่อส่วนนี้ชื่อเทพบงนี่ชื่อเอ่อเทพบงนี่ชื่อตัวนี้ชื่อเทกูใจเทกูใส่กูชื่อตัวเปล่าเปล่าใส่กูชื่อตัวเนาะเทมเปล่าเปล่าอันนี้มีอะไรเทรู้ยังไง โอเคมาทวนซีจีเทรดตัวบีโอเคเจ้าดีมาสูงลุ้นเจ้าทับปงเลยเทรดตัวบีเจ้าดี ตับผมครอดีมาบ่กูรู้ตัวรู้ตับผมเนี่ยเปลี่ยนตัวอยู่เนาะสับรู้เช่นนี้สับรู้เช่นนี้จะลุกตัวบีที่ตัวเลขาจะรอจะลุกตัวบีทรานซิชันเนี่ยจะเทตัวบีสูรจะดีจะกูมาปูดูสไลด์โชว์ปูดูสไลด์โชว์มาจะลุกชัดตาลีบ่ตัวใหญ่ตาลีปูเรียงลุกจะลุกปลาลูกกำลังสูรตัดเช่นตัวอยู่ช่วยวิเทียบกันตัดเช่นตัวบุตรเอาดีมาลาบีเอากูด่า Background music tenny, no? Background music tenny. Background music tenny. Background music tenny, my general dima. Orio de Tava. Pidore Kaja, general dima. Go tie at the chintima, so she by. Da, so fatty vadima. ညာရပါတယ်ကျွန်တော်ကတချင်းထဲမှာဖြစ်တဲ့တခြားဒီဆောင်းဆိုတဲ့အားလေးကိုနှိပ်ပါပြီးတော့တဲ့ခါကျရင်ကျွန်တော်တို့ဒီမှာတချင်းသေးရွေးပါ Okay ချင်းနေနေလို့လုပ်လိုက်မယ် Pidobi solution, yang jenama lu, si memu ya, si memu ya. Hello, si mem solution di mana? Si mem solat tinggi dah lirik masih barat, macam top jauh lah barat. Raleo, jenama lu, nilai kerja di mana? Adi, di mana bahaya bahamle solat, jenama lu solution yang di mana? Inwe, solution solat lu jenama phone ni, kau la dia, no? Jenama phone ni, kan ni ya? Solution lu jenama cuci apa masih barat? จำนวนเดิมมาจำนวนพวกช่องนี้ใช่ไหมพี่เพื่อนเราจะเอาจำนวนเราช่วยอะไรใช่ไหมมาช่วยวิสุทธิ์เราจำนวนเราดีแต่สักครั้งเราพยายามตัวเลขสุดแล้วเรียกว่าจำนวนเรามีอัตโนมัติตรงเดียวจำนวนช่วยอะไรพี่ว่าการจะเช่นเอ็กซ์โปโลกันสักอย่างจำนวนใครเข้ามาเนี่ยจำนวนช้าเปลี่ยนอะไรมาตัวเดียว ตัวบีโอเวมิโอจิโร่ยาวอะไรโอเคมีตัวพี่ตัวพี่ช่วยเลยกันใช่ไหมเราจะเราทำอะไรไหมพี่ว่าเนี่ยทำเนี่ยทำพี่ว่าเนี่ยจะเราดี
然后嘛，腰里吧。ကျွန်တော်တို့တင်တင်ဆက်ဆောင်တော့ဒီမှာပဲကျွန်တော်တို့ဆုံးသတ်လိုက်မယ်နောက်တစ်ဗီဒီယိုတစ်တင်နိုင်လေးလာလို့ရအောင်လို့ကျွန်တော်ရဲ့ YouTube မှာချင်းဆက်ဆောင် YouTube ချင်းချင်းရဲ့ Solution နဲ့ Subscribe နဲ့ပေးရအောင်